အမတော့ပက်ထရီရှာရဲ့အမေနေရာပေါ့နော်အေးဟာအန်ဒီကွန်းလေးတို့ယုံကအန်ဒီကွန်းလေးကိုမြောက်တိုးပင့်ကလုံးမဲ့ဟိုယုံစတက်တွေပေါ့စင်းစင်နေရတော့မသိဒီနေ့မှသိရမှာอ๋อดีสักกะเลยก็โหว่ะเลยไดรเตอร์แล้วโกปอกย้ายมาสรแล้วดิบายเปียวโหยะตาส่งนี่นี่แน่ป้อเนาะดีคนนี้ตั่วก็ดีบลูคอลเมตรุနိုင်ငံตั่วก็โกตั่วก็ป้ออะกงกาก้าวนี่ตะละป่ะบายเปียวซะสรดิโลดไอ้ดีก้ามาปาเมลุปรมาทินน้องมะเดนาอูดาแมโหไดรเตอร์โกปอกโกอ่ะแลแท้ไปแล้วนาวอองตรีทุลุยะแลแท้ไปแล้วตั่วโหฟิลิปปินส์อ่ะไอ้ซีโร่เนี่ยแลย้ายมาสรยังเปียวนี่บายเปียวตัวละชิเสียก้าวนี่ชิเสียก้าวนี่ตัวยังชิเนี่ย Facebook มาตุยอ่ะเออตัวเสียงงานเลยอ่ะเลยไอ้ตบาวะว่ายูชินเลยป่ะเนาะผู้ซินเนี่ยยูซินเนี่ยโหนับแล้วก็ปมาผิวลายไปแล้วดูลูမျိုးป่ะตะกุตะกะลายออกไปแล้วดีใส่ผิวท้าเนี่ยเมียนมาเนี่ยใส่แตกคลีย่อป่ะเนาะดีผู้ซินเนี่ยไอ้หลูหลู่ดาต้านน่ะยะอะซะสู้ตู้จี้พี่โหโกรองมาเลยโหปิติผิดมีดาป่ะเนาะบายเปาะดาป่ะเนาะตู้จี้พี่แล้วดิตู้เนี่ยผู้ซินมูเลยอ่ะป่อเลยเนาะยังฉิบโกกาวเนี่ยตู้หาเล็กนี่จี้ไล่ตาเนี่ยยังปิติผิดအမားတို့မြင်ကြတော့တချို့သူသွားတဲ့နေရာလေးဆိုအမားတို့မရောက်ဘူးလေအဲ Facebook မှာပဲတွေ့ရတဲ့ခါကျတော့သူဒီလောက်ထိအောင်သူသွားပါလားပေါ့နော်ကိုတော်မအဲ့လိုသူသွားတဲ့နေရာလေးမရောက်ဘူးတော့လေပီတိဖြစ်မိတာပေါ့နော်အဝေးကနေလှမ်းကြည့်လို့သူစိတ်တက်လေးဆိုသူစိတ်တက်လေးကိုကြည့်ပြီးတော့ကိုရီနေနဲ့လဲဟိုပို့ပြီးတော့လေးစားမိတာပေါ့နော်နောက်ကိုနိုင်ငံကိုလာရောက်ပြီးတော့အခုလိုမျိုးလှူဒန်းနေဖြူစင်တဲ့စိတ်တက်လေးနဲ့ပညာပေးလေးလေးလုပ်တယ်ဆိုတော့အရင်လဲကျေးဇူးလေးတင်ပါတယ်လေးလေးလေးစားပါတယ်အတူတူပါပဲခုနပြောသူအဲ့လိုလေးလိုက်လို့တော့လေဘာပြောကိုမြန်မာနိုင်ငံသားကိုတယောက်နေနဲ့အရန်ကုန်ယူတယ်သူအဲ့လိုမျိုးဖြစ်တာလို့လေးလဲလေးစားတယ်သူကျေးဇူးလည်းအများကြီးတင်တယ်ချစ်တယ်သူအရန်ချစ်တာသဖြင့်သူအဲ့လိုမျိုးပေါ့တခါကျရင်အဲ့လိုကိုမလုံနိုင်တဲ့အရာလေးတွေသူလှုပ်သွားတော့ကျသူ့လည်းလေးစားတာပေါ့နော်ဘာပြောသူစိတ်တက်လေးကိုလည်းဟိုချစ်လဲချစ်တယ်လေးလဲလေးစားမယ်မြန်မာနိုင်ငံကပြည်သက်တွေရဲ့အသေးကိုလည်းသူယူသွားတာပေါ့နော်ဟုတ်တယ်ဟုတ်တယ်ကိုတော့မစည်းနိုင်ဘူးနိုင်ဘူးတော်တော်လေးတော့လည်းမသွားရကုန်ကြိုးမှာအမြဲတမ်းတွေ့နေကြညီမတွေလူပညာညီမတွေပေါ့နော်မှတ်တရလေးရှိမယ်ပေါ့မှတ်တရရတော့ကားရိုက်ပါပဲကားရိုက်တော့လည်းအမှတ်တရလေးရှိတယ်အပြင်မှာတွေ့လည်းအမှတ်တရအမြဲတမ်းအမှတ်တရရတော့ရှိတယ်ဟောအရန်သဘောကောင်းတာအရန်တွေ့တဲ့နေရာမှာသူကမာကြီးမိုင်းနဲ့သူကလှလန်းခေါ်တာအရန်သဘောကောင်းတယ်တပြည့်ကအိုက်တော့အရန်ချစ်တယ်အရန်ချစ်ရအရန်ပွင့်လေးတယ်အရန်သဘောကျတယ်ဟိုအဲ့ဒါတော့လေဟိုဘလို့ထိမ့်သိမ့်လဲဆိုတော့ကိုယ့်ရဲ့ပေါ်မှာလည်းမူတည်တာပေါ့နော်ဟိုအမားတို့ကြတော့လည်းအမားတို့အသက်အရွယ်နဲ့ရရတဲ့ character နဲ့ဟိုသွားရလာတဲ့နေရာမှာဝိတ္တစားရတယ်ကြတော့ကိုယ့်အသက်အရွယ်နဲ့ကိုယ်အဆက်ဆက်ရရဟိုသွားလာတာအဆနေရာထိုင်တာအဆထိနေတဲ့နေသွားရတယ်လာရတယ်နေရတယ်ထိုင်ရတယ်ပေါ့နော်ဟိုဘလို့ပဲဖြစ်ဖြစ်လေဟိုအဲ့လိုဆိုတော့ဘလို့ပြောရမလဲကိုယ့်အတွက်လည်းကိုကြည့်သူအများအတွက်လည်းကိုကြည့်တာပေါ့နော်ခါကြရင်ကိုယ့်အတွက်ကိုကြည့်တဲ့အပြင်ကိုအများအတွက်လည်းကိုကကြည့်ပေးတာလေကိုယ့်အသက်အရွယ်နဲ့ life ဖက်မဲ့ဟာမျိုးဥစ္စာမျိုးအဲနေတာထိုင်တာအစပေါ့နော်ပြောတာဆိုတာလေးကအစပေါ့နော်အဲ့တော့အများတန်းဟိုတတိထားပြီးတော့နေနေရတာပေါ့တနိုင်ဟိုဆိုဟိုဒရိုက်တာတွေဆရာတွေအကိုတွေအမတွေဥနာတော့အမတို့နဲ့တွေ့ရဆိုလဲဟိုကိုလောက်တာမှားနေတာတခုဒရာမျိုးလေးလောက်လိုက်သမီးဆိုအဲ့လိုမျိုးအများတန်းတင်ယူဖြစ်ပါအများတန်းစ조사နေရတော့မှအခုချိန်ဒီလဲ조사နေရတော့မယ်တနိုင်ဆုံးတော့ဟိုအခုချိန်ဒီ조사နေတနိုင်ဆုံးတော့조사နေပါတယ်လို့ပရိသတ်တွေအားပြုလို့လည်းအမားတို့ကအခုချိန်ဒီအမှုပညာလောကကြီးမှာရက်တည်နိုင်တာပေါ့နော်ဒါပရိသတ်တွေရဲ့ထမင်းတက်လို့ကိုအမားတို့ကနေတိုင်းစတော့ပရိသတ်တွေကိုလည်းအကုန်လုံးခနေ့သားသမီးလည်းအကုန်လုံးကျေးဇူးတင်ပါတယ်လို့အကုန်လုံးကျမ်းမာချမ်းသာပြီးစီးပွားရေးလည်းတိုးတက်ပါစေလို့ဟိုဘာပဲပြောအမှုပညာလောကမှာဒီအသက်ရွယ်ဒီအချိန်ဒီရက်တည်နေတာဒီချစ်တဲ့ပရိသတ်တွေရဲ့ချစ်တဲ့စိတ်ကလေးနဲ့ချစ်တဲ့အားပေးမှုလေးတစ်ခုကြောင့်လည်းပါတော့တဲ့အားလုံးကိုကျေးဇူးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ရှေ့လျှောက်လည်းအများတန်းချစ်ပေးပါအမားများရှင်လည်းခွတ်လွတ်ပါလို့ချစ်တဲ့ပရိသတ်ကြီးကျေးဇူးများကြီးတင်ပါတယ်